မင်္ဂလာပါကျွန်တော်မျိုး타이တန်တိတ်ပါကျွန်တော်ဒီနေ့ကိုကူကူတံပူးထားပါဆိုတဲ့ပုံမြင် लेख ကိုပြောပြတော့မှာဖြစ်ပါတယ်တခါခတ်စီယာတယောက်ဟာပတ်စံဒေါ်လာတရာတန်တရက်ကိုပြားပြီးဘသူဒီဒေါ်လာတရာကိုလိုချင်လဲလို့မေးတော့เจ้าသားတွေအားလုံးကလိုချင်ကြောင်းအတက်တရက်လတ်ထောင်ပြားကြပါတယ်တရနေစီယာကထူဒေါ်လာတရာတန်ကိုလုံးချေပြီးဘသူလိုချင်ပြီလဲလို့မေးတော့ เจ้าหน้า ्ञ าကဆက်ပြီးတော့လက်ထောင်ပြကြပါတယ်ထိုးတော့ဆီယားကထိုးดอลลาร์တရားတံခุမြေပေါ်ကိုฉเน้นပြီးဘာသူလိုကျင်သည်လဲလို့မေးတော့เจ้าหน้า ्ञ าကဆက်ပြီးလိုကျင်จองပြောကြပါတယ်니တော့มาเสียကเจ้าหน้าတွေကိုအခုလို့ဆုံးมาစကားပြောကြပါတယ်တပည့်တို့အလုံးဟာเสียดีပတ်စံကိုဘယ်လိုလုံးချီပြတ်ပါစီฉเน้นပြတ်ပါစီညပ်တ်နေပါစီ စပီးလူကျင်ကြတယ်အဲ့ဒါပါကြောက်လဲဆိုတော့ဒီပတ်စယ်ရဲ့တန်မို့ဟာဘလို့အခြေ ਨੀ မျိုးမမှမစူမူရဲတန်မို့မပြောင်းควလို့ပဲလို့ဆိုပါတယ်ကျွန်တော်တို့ဒီပုံမြင်လေးကနေသင်္ခဲစာအနေနဲ့ကိုကသာပညာတွေတတ်နေမယ်အရေးချင်းတွေပြည့်နေမယ်အတွေ့အကြုံတွေပြည့်နေမှာဆိုရင်ကိုယ့်ရဲ့တန်မို့ဟာဘလို့အခြေ ਨੀ မျိုးမှာမစူမပြောင်းတော့ပါဘူးကိုယ့်ရဲ့တန်မို့ကို နာလေတမှုထသောအခြေဤအလုတ်အကိုင်းအနိထပတ်ဝန်းကျင်ကအချိန်တန်ရောက်လာပါလိမ့်မယ်ကျွန်တော် جماعه တို့ဟာကိုယ့်ကိုယ်ကိုယုံကြည်ပါအောင်မြင်မှုရအောင်ကြိုးစားပါလက်ရှိမအောင်မြင်သေးတော့လည်းအတားအဆီးတွေ ਨੇ ရင်ဆိုင်နေရတော့လည်းကိုယ့်ကိုယ်ကိုတန်မှုထပါကိုယ့်ရဲ့တန်ဖို့ကိုလက်ရှိ yaxis အောင်မြင်မှုကိုမရောက်သေးလို့တန်ဖို့မချပြက်လိုက်ပါနဲ့လို့ခွန်အားပေးတိုက်တွန်းလိုက်ရပါတယ်ကျွန်တော်မျိုးတိုက်တန်သိမ့်ပါ อาลัมเมโบกมาเจมมาฉันตาวันตาปျော်เฉยနိုင်ကြပါစီ